အားလုံးပဲမင်္ဂလာပါရေဟိုရှင်ဒီမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့အောက်တိုဘာလ24ရက်နေ့ဒီနေ့သတင်းကောင်းစင်ကြီးကထမိန်နာခိုစားကြသူများဆိုတော့ထမိန်နာခိုစားကြသူများဆိုရင်ဘာတူလဲဆိုတာလဲကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့မိဘတွေနဲ့ရုပ်ပေါ်ရဲဘက်အညီကိုမော်မတွေတည်သွားမယ်ထင်ပါတယ်ထမိန်ဆိုတဲ့ဝေါ်ဟာတော့လည်းပတ်သက်ပြီးတော့လည်းအကြမ်းဖက်ဖက်စစ်ခွေးတွေဆန္ဒပြခဲ့ဇင်ကိုလည်းကျွန်တော်တို့အလုံးအမှတ်ရအောင်မယ်လို့ယူဆပါတယ်ဗျဟုတ်ကဲ့ပါကျွန်တော်တို့ရက်ကွက်တိုင်းရက်ကွက်တိုင်းမြို့ရွာတိုင်းမြို့ရွာတိုင်းရဲ့လန်ထိတ်လန်ထိတ်တွေမှာကျိုးတွေတန်းပြီးတော့ကျွန်တော်တို့အမျိုးသမီးတွေရဲ့ထမိန်တွေကိုတန်းပြီးတော့ချိတ်ဆွဲထားတာကိုကျွန်တော်ရဲ့မိဘတွေအမှတ်ရအောင်မယ်ထင်တယ်ဗျဆိုတော့ဒီအကြောင်းကိုပြောပြီဆိုတာနဲ့ဒီထမိန်တန်းကိုမျိုးလုံးထဲမှာအလုံးပြေးပြီးတော့မြင်မိမယ်ထင်ပါတယ်ဗျဒီထမိန်တန်းအောက်ကပဲပေးဝင်ခဲ့တဲ့ပြည်သူတွေရဲ့အကြောင်းသူတို့အရန်ကြောက်ခဲ့ရတဲ့အချက်တွေတဲ့ကအချက်တစ်ချက်လည်းဖြစ်တယ်ဗျဟုတ်ပြီဒီအကြောင်းတွေကိုကျွန်တော်မိဘတွေကိုတင်ပြပေးမှာနောက်ထပ်ဒင်းတပုတ်ကတော့ပြီးခဲ့တဲ့ရက်ပိုင်းတွင်းမှာ last show အချင်းထောင်ကိုဘုံကျဲသွားတဲ့အကြောင်းဆိုတော့မနေ့ကလည်းဒီသတင်းကိုကျွန်တော်ပြောဖို့ဗျာဒါပေမဲ့အချက်လက်လေးအချို့ကိုကျွန်တော်စောင့်နေခြင်းဖြစ်ပါတယ်ကျွန်တော်မြင်ပါတယ်နောက်ဆုံးသတင်းတစ်ခုမှာတော့ကျွန်တော်တို့လက်ရှိအချိန်မှာကျွန်တော်တို့နိုင်ငံအတွင်းမှာလုတ်ရှားပါနေတဲ့ဝင်ဝေးတွေဘလို့မှအဆင်မပြေတော့တဲ့အချိန်မှာကျွန်တော်တို့ရဲ့ညီကိုမောင်မတွေဟာတိုင်းတစ်ပါးနေမိတွေကိုတရားမဝင်တွားရောက်နေတဲ့အခက်ခဲတွေနဲ့အဲ့ဒီတွားရောက်တဲ့လမ်းတွေပေါ်မှာမှတ်တမဲ့ဒါမှမဟုတ်အတဆုံးရှုံးခဲ့ရတဲ့အကြောင်းတွေကိုကျွန်တော်နေငယ်တင်ပြပေးမှဖြစ်မယ်ဗျာ။ဘာဖြစ်လို့ဆိုတော့ကျွန်တော်နိုင်ငံအတွင်းထဲကကျွန်တော်မျိုးဝပြည်သူတွေနဲ့ရဲဘော်ညီကိုတွေသတိပြုစင်ကြင်ဖို့ပါ။ဒါကြောင့်ဒီကနေ့မှာကျွန်တော်တင်ပြမယ့်အကြောင်းအရာတွေကလက်ရှိဖြစ်ပျက်နေတဲ့အခြေခံအကြောင်းအရာတွေဖြစ်တဲ့အတွက်ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်တူးချင်းစီတိုင်းကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့အတွက်ဖိတ်ခေါ်ပေးဗျာ။ဟုတ်ကဲ့ပါ။ကျွန်တော်ရဲ့မိဘတွေထမိန်နာခိုစားကြသူများဆိုတော့ဒီစကားဟာကျွန်တော်အရေးစကားနဲ့ပြောမယ်ဆိုရင်ဒါအရေးစကားနဲ့ကျွန်တော်ပြောမှာနော်မိမလှုပ်စာစားကြသူများဆိုတော့အရင်ချိန်ကလို့တုံ့နှုံကြတာဆိုတော့အခုထမိန်နာခိုစားကြမဲ့သူတွေကဘယ်သူတွေပါလဲဗျဟုတ်ပြီအကြမ်းမဲ့ဖက်စစ်ခွေးခေါင်းဆောင်အကြီးပိုင်းတွေဖြစ်ပါတယ်ဆိုတော့တစ်ခါတရံမှာသူတို့ရဲ့အချိန်တွေကိုသူတို့ကောင်းကောင်းသိတယ်အချို့သောတိုင်းစစ်ဒေသကိုကဲရဲ့အကြီးကဲကို၌ကိုကလက်ရှိအကျန်းဖက်တပ်ဖွဲ့ဝင်တွေရဲ့အကြောင်းနဲ့သူတို့ရဲ့ခေါင်းဆောင်လို့သူ့ကိုသူတင်မြောက်ထားတဲ့ဖက်စစ်တပ်ဂျပူရဲ့အကြောင်းကိုလည်းသိတယ်။ဒါကြောင့်ဒီအချိန်ဒီမှာဗပတ်ကြီးတော်တော်များများကလည်းနှစ်ချမ်းကွဲနေတာကိုကျွန်တော်တို့သတင်းတွေဒီဗိုင်းဒစ်စကြားနေရပါဆိုတော့ဒါကြောင့်လဲကျွန်တော်တို့ပြည်သူနဲ့အတူယက်တီလိုက်ပါပြီးသွားရင်ပြည်သူနဲ့အတူတူကျွန်တော်တို့နိုင်ငံကိုပြန်ပြီးတော့တိဆောက်ကြမယ်ဆိုတော့ဒီချိန်ဟာကျွန်တော်တို့အားလုံးအတွက်တကယ်ကိုခွင့်ကောင်းလို့လဲပြောလို့ရတယ်လို့အချို့သောခေါင်းဆောင်ဘိုင်းတွေအတွက်လဲအထူးစပယ်ရှယ်ခွင့်ရေးပါဆိုတော့ဒီခွင့်ရေးကိုလက်လုံးမခံပါနဲ့လို့ချို့သောပပတ်ကြီးတွေကိုကျွန်တော်ဒီနေရာကနေတော့ပြောချင်တယ်လက်လုံးခံနေဆိုရင်လည်းပဲတွားရမယ်လမ်းကတလမ်းပဲရှိတယ်အဲ့ဒါကတော့တားစင်မြေဆက်တတိတန်းကြီးပါသွားမှာမို့လို့ကျွန်တော်ကအရေးအမွေပြောနေခြင်းဖြစ်ပါတယ်ကျွန်တော်မြင်ပါတယ်ဟုတ်ပြီဒီနေ့မှာတော့ NLD ပါတီကိုမှတ်ပုံတင်ခွင့်ပြုဖို့အတွက်စစ်ရှုံးအဖွဲ့ရဲ့ခေါင်းဆောင်ပိုင်းအကြီးအကဲတွေကစီစဉ်နေတယ်ပြီးတော့အဲ့ဒီကောင်တွေကပဲဘာကျနကခွေးကြီးကြီးတွေကပဲ UEC ကိုကျွန်တော်တို့ညွှန်ကြားနေတဲ့လှုပ်ဝက်ချက်တွေကလည်းထပ်မံပြီးတော့ပေါက်ကြားလာပါတယ်ဆိုတော့ကျွန်တော်တို့ထိတ်တန်းလှုပ်ဝက်ချက်စည်လှုပ်ဝက်ချက်အမိန်ပေးစာလှုပ်ဝက်ချက်လှုပ်ဝက်ချက်ပေါင်းလှုပ်ဝက်ချက်တိုင်းကလည်းကျွန်တော်တို့ပြည်သူရဲ့မျက်စိရှေ့ကိုပဲရောက်လာတာပါဆိုတော့ဒီလှုပ်ဝက်ချက်ကိုတော့ BBC ကဖော်ထုတ်ခဲ့တာပါကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါဒီချင်းຫນွေနဲ့ဆက်လင်းပြီးတော့ကျွန်တော်ပြောချင်တာကလက်ရှိလူမှုကွန်ရက်ဆိုရှယ်စာမျက်နှာပေါ်မှာ NLD နဲ့ပတ်သက်ပြီးတော့တို့မျိုးဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့အချို့သော post တွေကိုကျွန်တော်တို့ဒီ public တွေမှာတော်တော်များများတွေ့နေရတယ်ဒီနှစ်ရက်အတွင်းမှာတော့ကျွန်တော်ရင်ပြီးပါဒီနှစ်ရက်အတွင်းမှာပဲဆိုတော့ကျွန်တော်နိုင်ငံရဲ့နိုင်ငံရေးနဲ့စရဲအခြေຫນွေတွေဘယ်လိုတွေသွားနေလဲဆိုတာကတစ်ခါတည်းမှာ
လူမှုကွန်ရက် social စာမျက်နှာတွေ Twitter တွေပြီးတော့ YouTube တွေပြီးတော့ TikTok တွေပေါ်မှာအရင်ပြေးကြည့်ရမလို့ဖြစ်နေတယ်ဆိုတော့ကျွန်တော်ပြောနေတာကဒါလက်ရှိအချို့သောတော်လှန်ရေးဖတ်တော်သားလူလူရှိတယ်ကျွန်တော်ယူပါရှိတယ်ပြီးတော့ရင်တော်လှန်ရေးရဝင်းကလူလူနဲ့ကျွန်တော်တို့ရဲဘော်အချင်းချင်းကိုဝင်ပြီးတော့သွေးခွဲတာတွေရှိတယ်ပြီးတော့ကျွန်တော်တို့လက်ရှိတာဝန်ထမ်းဆောင်နေတဲ့ကျွန်တော်တို့စစ်တိုင်းဒေသတွေကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဥမာပြမြောက်ပိုင်းနဲ့တောင်ပိုင်းကိုသွေးခွဲသလိုမျိုးပြီးတော့အလယ်ပိုင်းနဲ့သွေးခွဲသလိုမျိုးပြီးတော့အလယ်ပိုင်းကျွန်တော်တို့ရဲ့အညာမြေပြန့်ပိုင်းမှာလည်းပဲအခြေအနေမျိုးမျိုးကိုပုံဖော်ပြီးတော့သူတို့တွေထုစစ်နေတာကိုကျွန်တော်တို့နေရောညရောမရက်မနာနားထောင်ကြည့်ရှုနေရဆိုတော့ကျွန်မမိဘတွေနဲ့ရဲဘော်ရဲဘက်တွေကတော့တည်ပြီးသားဖြစ်ပါမယ်ဒါကတော်လှန်ရေးဖြစ်ပါတယ်ဆိုတော့နိုင်ငံရေးသမားတွေကနိုင်ငံရေးအလုပ်လုပ်ပါလိမ့်တော်လှန်ရေးသမားတွေနဲ့တော်လှန်သောလူငယ်တွေကတော့တော်လှန်ရေးအလုပ်ကိုပဲလုပ်နေကြပါတယ်ဟုတ်ပြီဒီကနေ့မှထပ်မံပြီးတော့ကျွန်တော်ကြားလိုက်ရတာက NLD နဲ့ပတ်သက်တဲ့သတင်းတွေဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်တဲ့သတင်းတွေဆိုတော့ငញ្ញံရေးခေါင်းဆောင်လို့လည်းပြောလို့ရတယ်ပြီးတော့ပြည်သူလူထုတစ်ချက်လုံးရဲ့တဲတဲလှုပ်အမျိုးသမီးတူကြီးရဲ့ favorite လူငယ်အလုံးရဲ့ democracy မိခင်ကျွန်တော်နိုင်ငံရဲ့လင်းကြောင်ကျွန်တော်နိုင်ငံရဲ့ democracy လမ်းစတင်ဖောက်ပေးခဲ့သူတို့ခေါင်းစဉ်အမျိုးမျိုးတက်ထားတဲ့ရဲရဲတော့နှင်းစီတို့ရဲ့သခင်ဆိုတော့ဒါကိုအသုံးပြုပြီးတော့ကျွန်တော်ပြည်သူကိုနှီးမျိုးစုံနဲ့သူတို့တွေကပုံဖော်နေကြသေးတယ်။တမျိုးပြီးတမျိုးတော့ကျွန်တော်ယူပါတယ်။တမျိုးပြီးတမျိုး။ပြီးခဲ့တဲ့ဒါအနည်းကဆုံးပြောမယ်ဆိုရင်တရုတ်ကောင်စစ်ဝင်ရုံးကိုပြစ်ခတ်တိုက်ခိုက်မှုဒါကလည်းအကြမ်းဖက်စစ်တပ်လုံရက်ဆိုတာကိုကျွန်တော်တို့ထောက်လန်းရေးအဖွဲ့တွေကကြည်ကြကြသိရှိထားပါတယ်။ဆိုတော့ဒါဒီသတင်းနဲ့ပတ်သက်ပြီးတော့လဲပုံပြီးတော့တိကျဒီအဖေကလက်ရှိမန်လေးမှာတာဝန်ထမ်းဆောင်နေတဲ့အကြံပေးဖက်စစ်ခွေးခေါင်းဆောင်ဒီတော်သူတို့အချင်းချင်းသူတို့သိတယ်ဒါကတာရကတစ်ခုနောက်ထပ်တာရကအဲ့ဒီတာရကကကျွန်တော်တို့ရောက်ပိုင်းစစ်စင်ရင်းနဲ့တောင်ပိုင်းစစ်စင်ရင်းကိုခွဲခြားပြီးတော့ဆက်ဆံနေတဲ့တာရကနောက်ထပ်တာရကတစ်ခုကိုပြောပြအောင်ကျွန်တော်ပြောပါအဲ့ဒါကကျွန်တော်လက်ရှိအချိန်မှာတိုက်ပွဲပေါ်ဆောင်နေတဲ့တော်လန်ရေးတပ်ဖွဲ့ဝင်လူငယ်တွေကိုအကြမ်းဖက်ပုံစံမျိုးပြီးတော့ရုံရင်းကြမ်းတမ်းတဲ့ပုံစံမျိုးတွေကိုထုတ်ပြပြောဆိုသုံးသပ်လာတာဥပမာအညာမြေပြန့်ကတပ်ဖွဲ့ဝင်အချင်းချင်းပြည်ပခဖြစ်မှုဆိုတော့ညာညီကိုတွေကလည်းကျွန်တော်ပြောပြီးသားခမားတို့ဘာနေခမားတို့ရှင်းညင်နေဆိုရင်တိုးတရိတ်သာရှင်းကြပဲ interview ကပဲမိမိမဖြေနဲ့ဗျမြေပြင်တော်လှန်ရေးဗျလေလိုင်းကနေပြီးတော့ကျွန်တော်တို့အာနာကိုပြန်တောင်းဖို့မရဘူးပြီးတော့ပြည်သူလူထုသိဖို့အတွက် interview ပို့ပြီးတော့ပြည်သူလူထုရှေ့ကိုချပြဖို့အတွက်အရေးကြီးတဲ့အချိန်ကတော့ရှိပါတယ်ဒါ့ပေမဲ့လက်ရှိကျွန်တော်တို့ဘယ်ဟာကအရေးကြီးလဲဆိုတာကိုကျွန်တော်တို့မီဒီယာတိုင်းသိဖို့လိုလို့ကျွန်တော်တို့တော်လှန်သောတပ်ဖွဲ့ဝင်ခေါင်းဆောင်တိုင်းလည်းသိဖို့လိုတယ်ဆိုတော့တက္ကသိုလ်ဆိုအင်တာဗျူးလိုက်ပြီးရင်တက္ကသိုလ်လက်ရှိဖြစ်ပျက်နေတဲ့အခင်းချင်းကိုပြည်သူကစိတ်ဝင်စားနေတဲ့အချိန်မှာအဲ့ဒီခေါင်းဆောင်ကိုထိုးပြီးတော့ပြည်သူရှေ့ကိုချပြဆိုတော့ခေါင်းဆောင်ဖြစ်တဲ့သူကလည်းပဲတင်းနှင်းတယောက်ပတ်တဲ့အဖြေဒီကိုတော့ပတ်ပြီးတော့ဖြေသွားခဲ့တာပဲတို့ပေမဲ့ကြည်နေတဲ့ပိတ်တက်ကနှစ်ဖွဲ့ဖြစ်သွားနိုင်တယ်ပြောချင်တာကဗျာအဖို့ရင်းလေးပြောမယ်ဆိုရင်ဘုန်းတော်ကလည်းပတ်သက်ပြီးတော့ကျွန်တော်တို့ကြည်နေတဲ့သူတွေကအဖွဲတစ်ဖွဲဖြစ်သွားမယ်ပြီးတော့ကျွန်တော် NUG ပြီးတော့ပြည်သူ့ကော်မတီတစ်ဖွဲဝင်နေတဲ့ပတ်သက်ပြီးတော့ကြည်နေတဲ့သူတွေကအဖွဲတစ်ဖွဲဖြစ်သွားမယ်ဒီလိုမျိုးချင်းရာတွေကိုကျွန်တော်တို့လုံးလုံးမှရှောင်ရှားဖို့အရေးကြီးတယ်ဘုန်းကားကလည်းတော်လှန်ရေးရဲ့အရေးကြီးဆုံးသူဖြစ်ရမယ်ကျွန်တော်တို့ပြည်သူ့ကော်မတီတစ်ဖွဲဝင်တည်တည်ကလည်းတော်လှန်ရေးအတွက်အရေးကြီးဆုံးသူတွေဖြစ်ရမယ်ပြီးတော့ဒီနိုင်ငံကိုအတူတူထူးဆန်းပုံဖော်ရမယ်သူတွေဖြစ်တယ်ဒါပေမဲ့အားလုံးတို့တပ်ဖွဲ့ဝင်အကုန်လုံးဟာကျွန်တော်တို့ရဲ့ပြည်သူရဲ့အမိန့်ကိုပဲနာခံရမယ်
ဒါကကျွန်တော်တာရခတွေနဲ့ပတ်သက်ပြီးတော့ပြောဆိုလာခဲ့တာဟုတ်ပြီဒီနေ့မှထင်သာမင်းသားတော့ထပ်ပြီးတော့ထင်ရှားတဲ့တာရခကြီးတစ်ခုဖြစ်လာခဲ့တာက NLD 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 ဆိုတော့ရွေးကောက်ခံအစိုးရပြီးတော့ဒေါ်အောင်ဆန်းစုကြည်ကိုပါဆွဲထည့်လာတယ်ဟုတ်ပြီကျွန်တော်ရမိပါတယ်လက်ရှိအချိန်မှာကျွန်တော်တို့ချိန်ဖန်များစွာထောင်တွင်းမှာအခြေချခံခဲ့ရတဲ့သူပြီးတော့တကနေရှိတဲ့အာနာတိန်နိုင်တိန်နိုင်ဒီနိုင်ငံရဲ့အမျိုးသမီးတယောက်ကိုပါအရန်ကိုကြောက်လန့်နေတဲ့အကြမ်းဖက်ဖက်စစ်အုပ်စုဒေါ်ဆန်းစုကြည်ကိုလွတ်ပြေးရှင်ရောဒီတော်လန့်ရေးကြီးကရက်သွားမှာမဟုတ်လို့လားပြီးတော့ဒေါ်ဆန်းစွတ်ကြီးကထွက်ပြီးတော့တားရင်တော့မောင်းဒီတော်လန်ရေးကြီးကရက်သွားမယ်အရှိန်ယော့သွားမယ်လို့ယူဆနေတာလားအချမဲ့ဖက်စစ်ခွေးရဲ့ထွက်ပေါက်ဟာသူတို့လည်းအများကြီးပုံဖော်ထားတယ်ဟုတ်ပြီ NLD ပါတီကိုအခုချိန်မှာတော့သူတို့တွေပြန်ပြီးတော့အသုံးချဖို့အတွက်ထည့်သွင်းစဉ်းစားလာပြီ NLD ပါတီဟာကျွန်တော်တို့တော်လန်တော့တပွဲဝင်တွေရဲ့ကိုစားပြုပါတီမဟုတ်ဘူးနော်ဆိုပါတော့ကျွန်တော်အဝေးကြီးမပြောဘူးသူများတွေကိုကျွန်တော်မပြောဘူးကျွန်တော်တမိုင်းရာဇဝင်ကဘယ်ပါတီမှမဟုတ်ဘူးပြောချင်တာကကျွန်တော်ကြိုက်တာကခြားပါတီတစ်ခုပဲရှိတယ်ကျွန်တော်မြင်ပါကျွန်တော်အမှန်ငန်ကြိုက်တာတကယ်ကြိုက်တာဆိုတော့အာလူပူရီနဲ့ရေလက်စွဲအချယ်ဒီတော့ပါသေးတယ်ကျွန်တော်မြင်ပါဆိုတော့ကျွန်တော်ကြိုက်တာကတော့ချက်ပါရီပဲရှိတယ်။ဘယ်ပါတီဝင်မှကျွန်တော်မဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့နိုင်ငံကိုကျွန်တော်တို့ဒါအတိတ်တရားရှိတဲ့အချိန်ကျွန်တော်တို့လူငယ်ခွန်အားတွေရှိနေတဲ့အချိန်မှာမတရားအာဏာသိမ်းလိုက်တယ်အာဏာလုလိုက်တယ်ပြီးတော့ကျွန်တော်တို့ပြည်သူကိုရဲဆက်ဆက်တပ်ဖြတ်နှိပ်စက်ခဲ့တာကတော့ကျွန်တော်ကလူဖြစ်တဲ့အတွက်ခမင်းစားတဲ့သူဖြစ်တဲ့အတွက်ဒါကိုကျွန်တော်လုံးလုံးမလက်မခံနိုင်ဘူး။ကျွန်တော်ဟာအနရီပါတီဝင်ဖို့ဒီတော်လန်ရင်းမှာပါဝင်တိုက်ခိုက်နေတဲ့သူမဟုတ်ဘူးဆိုတော့တော်လန်တော်ညီကိုလူငယ်တွေကိုမေးမယ်ဆိုရင်လည်းပဲအခုလိုအဖြေမျိုးအမြောက်အများကိုကျွန်တော်ကြားရမှာဖြစ်တယ်ဒါကကျွန်တော်ကြုံပြီးတော့ပြောလိုက်တာ NLD ဟာတော်လန်ရေးဦးဆောင်နေတဲ့ပါတီမဟုတ်ဘူးတကယ်လို့ဒီနိုင်ငံအချိန်တစ်ခုမှာကျွန်တော်တို့ပြည်သူတွေလက်ထဲကိုကျွန်တော်တို့ပြန်ပြီးတော့အနှိုင်တဲ့အချိန်မှာကျွန်တော်တို့ပြည်သူကတာလီရွေးချယ်မှာဘယ်ပါတီပဲတက်လာတက်လာ NLD ပဲတက်လာတက်လာခမောက်ပါနေတဲ့ပါတီတွေပဲတက်လာတက်လာတောင်သူလင်မဆွေခေါင်းဝင်တွေနေပဲတက်လာတက်လာကျွန်တော်ပြည်သူအကုန်လုံးကမျက်စိပွင့်သွားပြီကျွန်တော်ပြည်သူအကုန်လုံးကကျွန်တော်ခံခဲ့တဲ့အချိန်မှာလဲခံခဲ့ရပြီးွားပြီပြီးတော့ကျွန်တော်တို့လက်ရှိတော်လန်ရေးမှလည်းကျွန်တော်တို့ပြည်သူကရေးချတဲ့အဆုံးဖြတ်ရက်အဓိကဝင်းရံကူညီသူပြောချင်တာကတော့အဓိကစက်ကောင်ကျွန်တော်တို့ပြည်သူပါဒါကြောင့်ဒီလိုမျိုးအချိန်ကြာမှနောက်မီပြေးဆွဲပြီးတော့ NLD ပါတီကိုဝင်းပြိုင်ခိုင်းမဲ့ပုံစံမျိုးပြီးတော့ NLD ပါတီရဲ့အချို့သောလူတွေကိုပြန်ပြီးတော့အသုံးချမဲ့ပုံစံမျိုးဟာလည်းတခါတည်းအပြတ်ပြောထားမဲ့သမင်းစားတဲ့သူတိုင်းအကုန်သိတယ်မစင်စားတဲ့သူကတော့သိမှာမဟုတ်ဘူးပေါ့ဗျာဒါပါပဲအဲ့ဒါဆိုရင်တော့ဘယ်ဟာလူလဲဘယ်ဟာခွေလဲဆိုတာကိုကျွန်တော်တဲတဲကွဲကွဲတွေ့မြင်သွားပြီလို့ကျွန်တော်ယူဆတယ်ဟုတ်ပြီကျွန်တော်ရင်မိပါတယ်ကျွန်တော်နိုင်ငံအပြောင်းလဲမှာမကြာခင်မှာကျွန်တော်ပြည်သူလူချင်းနေတဲ့အပြောင်းလဲကမုချအေကံမလွဲရောက်လာမှာဆိုတော့ဒီအချိန်တွင်မှာအချို့သောသူတွေကတော့စိုးရွံ့ကြောက်လန့်နေလေရဲ့သူတို့တမိုင်းသူတို့ရေးထားကြတာကိုဗျ။ဖောင်းနေထူရတာကလည်းမနေမနော။ကြုံသွားတော့လည်းနှုတ်လို့မရ။နှုတ်မယ်ဆိုရင်လည်းအမယုတ်ကြီးကကြံနေသေးတာကိုဗျ။ဟုတ်ပြီကျွန်တော်ရင်ပြီးပါလေ။လက်ရှိအချိန်ရဲ့အဖြစ်ပြက်တစ်ခုကိုပြပြတာပါ။ဟုတ်ပြီ။နောက်တဲ့တစ်ခုက last show ထောင်ကိုဘုံကျဲလိုက်တဲ့သတင်း။ဆိုတော့ဒီနေ့ပတ်သက်ပြီးတော့လူမှုကွန်ရက် social စာမျက်နှာပေါ်မှာလည်းကျွန်တော်ရင်ပြီးပါလေ။ကြားသိပြီးသားဖြစ်မှာပါ။ကျွန်တော်ရဲ့ Telegram မှာတင်ထားပါလေ။ကျွန်တော်ကတော့အထူးကျေးဇူးတင်စရာရှိလို့ပါ။ဟုတ်ကဲ့ပါလီဘဲတွေကိုကျေးဇူးတင်ရမယ်ဆိုတော့ဒါတွေကတခါတည်းရမှသူတို့ရဲ့လုတ်ချက်တွေကကွတ်တီကိုကျွန်တော်မြင်ပါတယ်
ဆိုတော့တစ်ချိန်ကပြောနေခဲ့တဲ့ဖျဲသည့်သတင်းဖျဲသည့်သတင်းအခုကကျွန်တော်တို့ကဖျဲသည့်သတင်းမဟုတ်တော့ဘူးဗျလေပဲအချင်းချင်း white တဲ့သတင်းတွေပြီးတော့ခွေးချင်းချင်းကိုက်တဲ့သတင်းတွေကိုက်ချက်ခလဲဗျာရိုက်ချက်တွေကထိခေါင်းဆိုခေါင်းခြေဆိုခြေအမိဆိုအမိဥဒန်တွေအော်ဒန်တွေညီးတန်တွေညံသွားလောက်တဲ့ဘုံကျဲမှုကြီးဖြစ်သွားတယ်ဆိုတော့အဲကြမ်းဖက်စစ်ခွေးလော်ဘီတွေကတော်တော်လေးကိုဝန်းနေပက်လက်ဖြစ်အားမလို့အားများဖြစ်သူတို့ဘက်ဘက်ကြီးနေသူတို့ချင်းချင်းပြန်ပြီးတော့ဆဲဆူနေတာကြားလို့မှမကောင်းဘူးကျွန်တော်ပြောပါဘာကြောင့်လဲသူတို့ကျဲလိုက်တာကအကြမ်းဖက်ဖက်စစ်ခွေးကျွန်တော်တို့ထိမ့်သိမ်းထားတဲ့အချင်းချောင်ဖြစ်ပါတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ပြည်ဝပြည်သူတွေပြောတဲ့စကားတွေအမှတ်ရနေပါတယ်ကျွန်တော်ပြောပါတယ်ဒါကြောင့်ကျွန်တော်အမြဲတမ်းပြောတာကျွန်တော်ပြည်ဝပြည်သူတွေကျွန်တော်တို့ကိုဝန်းရံပေးပါကူညီပေးပါပြည်ထောင်ကဝန်းရံမှာကူညီပါဆိုတာကငွေကြေးတွေထောက်ပံ့ခိုင်းနေတာမဟုတ်ဘူးကျွန်တော်ပြောပါတယ်ဟုတ်ပြီပြည်ဝပြည်သူတွေရဲ့အတွေးလေးတစ်ခုပြည်ဝပြည်သူတွေရဲ့လမ်းပြမှုလေးတစ်ခုဟာကျွန်တော်တို့အတွက်ไอ้ brand the brand လုံးရဲ့အဆုံးဖြတ် online ဂျင်းရဲ့အရေးကြီးတဲ့အချက်လည်းဖြစ်သွားနိုင်တယ်။ကျွန်တော်ဗီဒီယိုမှာဆိုအချို့ comment တွေမှာတွေ့တယ်ဟာကိုရှမ်းရေဘလော့တောင်ဘုံကျဲတဲ့ကောင်တွေဘုံကျဲတက်တဲ့နေရာတွေမှာတကောင်ချင်းစီကိုနွားများလို့ကျွန်တော်ပက်လက်မြေတွေမှာနွားတွေကိုကျွန်တော်အစာကျွေးလို့ပြောတာစကြက်မြေတွေမှာပေါ့နော်မုတ်ရိုက်ပြီးတော့ကျိုးနဲ့သွားချီထားလို့အဲ့ဒီကောင်တွေကိုတန်းစီပြီးတော့ချီထားလိုက်ပါလားဟုတ်ကဲ့ပါကျွန်တော်အမိပါတယ်ပါရှိုးထောင်မှာအဲ့ဒီလိုဖြစ်သွားတာဒီလိုမျိုးဒါကြောင့်ဒီသတင်းဟာကျွန်တော်တို့မိဘပြည်သူတွေကြောင့်ဒီအော်ဘွဲကကျွန်တော်တို့မိဘပြည်သူတွေကြောင့်မှုတ်လို့ကျွန်တော်ကဒါကိုအကျဉ်းတွင်းပြပြနေခြင်းဖြစ်တယ်အဲ့ဒီမှာနေရာကတော့စကြက်တော်မဟုတ်ဘူးပေါ့ဗျာကျွန်တော်တို့အရှင်ဖမ်းမိခဲ့တဲ့သူတွေလက်နဲ့ချတဲ့သူတွေပြီးတော့အကျဉ်းဖက်စစ်ခွေးရဲ့အောက်မှာပူးပေါင်းပြီးတော့ဆောင်ရွက်ခဲ့တဲ့သူတွေပြီးတော့ဒရင်ပေးတဲ့ဒူရီဟိုရောင်ဒီရောင်လုံနေတဲ့ကောင်းနေအကုန်လုံးကိုစုပြုံပြီးတော့ထားတဲ့နေရာကိုဘုံကျဲသွားတာဆိုတော့ဘုံကျဲဖို့အတွက်ပိုင်းဒီဂရီရဲ့ညွှန်းကလည်းသူတို့ရှိမှရှိပြီးသားတခုပြောချင်တာကဟုတ်ပြီပိုင်းဒီဂရီ location အတိတ်ကြကြကိုလေရင်ကပိုက်လော့တွေရှိကိုမြေပြင်ကသူတွေကပေးလိုက်တယ်ဘယ်အချိန်မှမကျဲရမယ်ဆိုတဲ့တိကျတဲ့အချိန်ကြိုက်ပါပေးလိုက်တဲ့ဒီစမ်းပြီပါဒီတင်းကဘယ်ကထွက်ပါလဲထင်ပါလဲတကားကားကြရင်ခွေးတွေအုပ်လိုက်ဥရာကိုကျွန်တော်မိပါတွေကြားရမှာဖြစ်တယ်ဆိုတော့ဒီဘက်ကခွေးတစ်ကောင်ဥလိုက်ပြီဆိုတာနဲ့နောက်ထပ်ခွေးတစ်ကောင်ကဥပါတယ်ကျွန်တော်မိပါတယ်ဟုတ်တယ်နော်ဆိုတော့ဒီခွေးကလည်းဥတယ်ဒီခွေးကလည်းဥတဲ့အချိန်မှာဟိုးဝေးကြီးကကြားရတယ်ခွေးတွေကလည်းထပ်ပြီးတော့ဥတယ်ဆိုတော့အဲ့ဒီမှာပဲခွေးဥတန်ကြီးကပြွာလုံးတရုတ်ကလုံးစုံညံပေါ်လို့ရိုက်သွားတာဆိုတော့ထူးလေးကောင်းပဲဒီမှာရှိတဲ့ခွေးတကောင်ကိုကျွန်တော်တို့အတုံးချလိုက်တာ ਨੇ ဒီဘက်ခွေးပါအတုံးချခံအဲ့ဒီခွေးကနေပြီးတော့ဒီဘက်ခွေးဟုတ်ကောအတုံးချခံအဲ့ဒီအတုံးချခံခွေးကပဲသူတို့ခွေးချင်းပြန်လဲပြီးတော့တိကျတဲ့ပြစ်ချက်တွေအတွင်းမှစုံပြတ်တက်ကျွန်တော်တို့ခမင်းကျွေးစရာမလိုတော့တဲ့အခင်းကြီးတစ်ခုဖြစ်သွားတာဆိုတော့ကျွန်တော်ရဲ့မိဘပြည်သူတွေအများအားဖြင့်ကျွန်တော်တို့ကိုသတိပေးပါတယ်ကျွန်တော်တို့အသိပေးပါတယ်ဟာရှမ်းလေးကြီးငါတို့ပေးတာငါတို့ကျွေးတာခွေးစာမပါဘူးလေဆိုတော့ကျွန်တော်တို့ကချင်းစရာမလိုဘူးသူတို့ချင်းချင်းရှင်းသွားတယ်ပါဆိုတော့ဒါနဲ့ပတ်သက်ပြီးတော့တိကျတဲ့အချက်လက်တွေနဲ့အဖြေတွေကိုရုပ်တံအနေနဲ့တကွာကျွန်တော်တို့တိဆက်ဖို့ရှိပါသေးတယ်ကျွန်တော်ရဲ့မိဘတွေဟုတ်ပြီဒီနေ့အရေးကြီးဆုံးသောနောက်ဆုံးသောဖြစ်ရတစ်ခုကိုကျွန်တော်ရဲ့မိဘတွေကိုကျွန်တော်တင်ပြခြင်းပါတယ်ဟုတ်ပြီလက်ရှိအချိန်မှာကျွန်တော်တို့နိုင်ငံအတွင်းမှအခြေအနေတော်တော်မကောင်းဘူးပဲပြောရမှာပါစီးပွားရေးလားလူမှုရေးလားဆိုတော့ဘာလို့မျိုးအခြေအနေမှုမှဖြစ်ဖြစ်ဘလို့မှကိုစားဝတ်နေအစိမ်မပြေတော့လဲကျွန်တော်တို့မိဘပြည်သူတွေအခက်ခဲကျွန်တော်တို့နားလဲပါဒါတွေကိုတုံးချဖို့အတွက်စင်သစ်စောင့်နေတဲ့လူပွဲစားတွေကလည်းကျွန်တော်နိုင်ငံအတွင်းမှာဒုနဲ့ဒီဆိုတော့လူလက်ပိုင်းလူငယ်ပိုင်းလူကြီးပိုင်းအမျိုးသမီးအမျိုးသားအကုန်လုံးကိုလူမောင်ကိုပြဖို့နေတဲ့သူတွေကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့အထဲမှာလဲပါကောင်းလဲပါနိုင်တယ်ဆိုတော့ကျွန်တော်ကို၌လဲသူတို့တွေနဲ့ကြုံခဲ့စုံခဲ့ဘူးတွေဆိုတော့ထိုင်းနိုင်ငံကျွန်တော်တို့နေဆက်စီတော့ရှောက်ပါနေစင်နဲ့အမြလူမောင်ကိုကူးနေတဲ့ဖွဲ့အများကြီးရှိတယ်အဲ့ဒီဖွဲ့တွေနဲ့ပတ်သက်နေတဲ့သူတွေအကုန်လုံးကလဲလက်နက်ကင်တပ်ဖွဲ့ဝင်တွေတိုက်ရိုက်ပါဝင်ပတ်သက်နေတယ်
ဆိုတော့ဒီလက်နက်ကင်တပ်ဖွဲ့ဝင်တွေဟာစစ်မတိုက်တဲ့သူတွေဖြစ်ပါတယ်ဒါကျွန်တော်ရဲ့မိဘတွေနဲ့ရဲဘော်ရဲဘက်ညီကိုတွေတကဘာလုံးကကြည့်နေတယ်ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတယ်ဓမ္မဘတ်တော်သားတွေအကုန်လုံးကျွန်တော်တရားဝင်တိတိကျကျတည်ပြလိုက်တာကျွန်တော်လက်ရှိလူမကိုကူးနေတဲ့သူတွေဟာလူပွဲစားတွေကြီးပဲကာသမားတွေကြီးပဲလုံလို့ရတာတခုမှမရှိဘူးကျွန်တော်ရဲ့မိဘသူတို့ချင်းသူတို့ချင်းချင်းပဲဈေးညှိပြီးသူတို့ချင်းချင်းပဲကားပေါ်တင်ပြီးသူတို့ချင်းချင်းပဲနေဆက်ဖြတ်ကျော်သွားလို့မရဘူးလက်နက်ကင်အဖွဲ့ကအဓိကပါဝင်ပတ်သက်တယ်အဓိကဆိုတော့အဲ့ဒီအဓိကပါဝင်ပတ်သက်နေတဲ့ဒူဝီအကုန်လုံးနီးပါးကလည်းပဲကျွန်တော်တို့တော်လှန်ရေးနဲ့မစီလို့မဆိုင်လို့လက်နက်အယောင်းဝယ်လုတ်တဲ့ဒူတွေလို့လို့လူယောင်းဝယ်လုတ်တဲ့ဒူတွေလို့လို့ကျွန်တော်တို့အခြားသောကုန်ပစ္စည်းတွေပါမချန်ပေါက်ခိုးလုပ်နေတဲ့သူတွေပဲဖြစ်ပါတယ်ဆိုတော့ဒီလူတွေရဲ့လောဘတိုက်မှုကြာကျွန်တော်နိုင်ငံတွင်းမှာအငတ်ဘေးတွေနဲ့ကြုံနေတဲ့ဂျားမာပဲကျွန်တော်တို့ခံလိုက်ရတာကကျွန်တော်တို့ရဲ့မြန်မာနိုင်ငံသားအမျိုးသားအမျိုးသမီးတွေဖြစ်ပါတယ်ဒီကနေ့မှာတွေ့လိုက်ရတဲ့သတင်းကသူတွေကိုတန်ထုတ်လာတဲ့ကားပေါ်မှာပဲတည်ဆုံးခဲ့ရတာဖြစ်ရဲ့အဲ့ဒီဖြစ်ကကျွန်တော်တို့လမ်းခရီးတစ်ခုမှပဲကားမောင်းနေရင်းနဲ့လမ်းဘေးကဝက်ချုံကလေဘင်းကိုစိုက်ပြီးတော့တည်ဆုံးသွားတာဆိုတော့ဒါကိုပြောတယ်ဆိုတာကအဲ့လိုဖြစ်နိုင်တယ်ဆိုတာကိုကျွန်တော်တို့သိပြီးသားကျွန်တော်လက်ရှိတော်ရင်နေရာတွေဒေသတွေကိုကျွန်တော်တို့နေစဉ်ခေါက်တော့ခေါက်ပြသွားနေတာအဲ့ဒီမှာဝက်ချုံတွေရှိတယ်အဲ့ဒီမှာလမ်းတွေတအားဆိုးဝနေတဲ့အခြေအနေတွေရှိတယ်ဆိုတော့အဲ့ဒီလူမောင်ကကိုတဲ့သူတွေကအနောက်မှာလူတွေ50တရဘလို့ပဲဖြစ်ညစ်တက်ပြီးတော့ပါပါစေနောက်ဆုံးပြာရှူရှူရမ်းပေါက်ချင်လို့အိမ်သာအရန်သွားချင်တယ်ဆိုတော့မှကားကိုရပေးတဲ့သူတွေမဟုတ်ဘူးတရားချမ်းမောင်းတာကားတစ်စီးလုံးလမ်းမထိုးလို့ပေါက်သွားတယ်ဆိုရင်လည်းပဲအဲ့ဒီပေါက်ထားတဲ့အတိုင်းပဲထားပြီးတော့သူတို့ဆက်သွားတာပြောချင်တာကလူမြင်တဲ့သူတွေကအဲ့ဒီလူမောင်ခိုးလုပ်နေတဲ့သူတွေတယောက်မှအဲ့တော့ကျွန်တော်ရဲ့ညီကိုမောင်မတွေအထူးသတိထားပါကျွန်တော်တခါ view file တစ်ခုမှပြောမှုတွေထိုင်းမှာ nexus scene နဲ့ပတ်သက်ပြီးတော့သိကျင်နေဆိုရင်ဒါကျွန်တော်ကလည်းမေးလို့ရတယ်အခြားသောဓမ္မဘတ်တော်သားတွေနဲ့လည်းကျွန်တော်ဒါပေါ့နော်သူတို့နဲ့ပဲဆွေးနွေးပြီးတော့တိုင်ပြလို့ရတယ်ဒီချင်းနေမှာအဲ့ဒီပေါ့နော်သူတို့တွေဟာအဲ့လိုမျိုးလမ်းပေါ်မှာပဲတည်သွားရသလိုပြီးတော့ကျွန်တော်တို့ဟိုဘက်အချက်တစ်ဖက်နိုင်ငံကိုမကူးခင်မှာလဲဒီဘက်မှာလဲပဲရှိုးတွေမြောင်းတွေချောင်းတွေအဆက်မှာပဲလူမသိသူမသိနေရတာပြီးတော့တစ်ဖက်နိုင်ငံကိုကူးတဲ့အချိန်မှာလဲပဲညအချိန်မတော်ဓမီမဖွင့်ဖုန်းမကန်ရဘသူနဲ့မှဆက်သွယ်မလုပ်ရဘဲနဲ့တိုးတိုးတိတ်တိတ်နဲ့ခွေးလူဝက်လူတော်တိုးပြီးတော့တွားရတဲ့အချိန်ဒီအဲ့လိုတော်တိုးတွားနေရင်းနဲ့ကျွန်တော်တို့တစ်ဖက်နိုင်ငံကဒါပေါ်တော့ကျွန်တော်တို့အာနာပိုင်ဖွဲ့စည်းတဲ့တွေးတဲ့အချိန်မှလည်းပဲပြေးတဲ့သူကပြေးအဖမ်းခံရတဲ့သူကအဖမ်းခံဘယ်သူမှတာဝန်ယူဖို့တာဝန်ခံမှုမရှိဘူးဒါပေမဲ့ဆုံးရှုံးသွားတဲ့သူကကျွန်တော်တို့ညီကူမောင်မတွေသာဖြစ်တယ်ဆိုတော့ကျွန်တော်ကြုံမှုရကျွန်တော်ရင်ပြပါကျွန်တော်အရန်ကိုမျိုးရုံပြသွားဟာကျွန်တော်အရှိကဖြတ်သွားတာအစည်းလိုက်အစည်းလိုက်ဆိုတော့အဲ့ဒီအကြောင်းကိုကျွန်တော်တသက်ဒီတန်ပေါ့နော်ကျွန်တော်မိဘတွေသိအောင်ကျွန်တော်ပြပြပေးပါဟုတ်ပြီကျွန်တော်ပြောချင်တာကအဲ့ဒီလိုမျိုးကျွန်တော်ဖန်ဆီးခံရတဲ့အချိန်မှလဲကျွန်တော်မြန်မာနိုင်ငံကိုပြန်ပြီးတော့ပို့ရတဲ့အဖြစ်ပြက်ပြီးတော့ရင်အဲ့ဒီတော်တွင်းနေရာတွေမှာပဲကျွန်တော်တို့ပြင်းရင်လွှားရင်းနဲ့ထိခိုက်ဒဏ်ရာရှိခဲ့သူတွေတေဆုံးခဲ့သူတွေလည်းရှိတယ်ဒါပြီးခဲ့တဲ့ရပိုင်အတွင်းမှာကျွန်တော်တို့ထိုင်းနိုင်ငံဘန်ကောက်ကိုပို့တဲ့လမ်းကြောင်းတစ်ခုမှာအလုံးပိတ်ကားထဲမှာစုပြုံထည့်ပြီးတော့ကျွန်တော်တဲဆောင်သွားတဲ့ကားတစ်စီးထဲမှာပါသွားတဲ့မြန်မာနိုင်ငံသား6ဦးကအသက်ရှူမွန်းကျက်ပြီးတော့တေသွားတယ်လို့ကားမောင်းတဲ့သူကယူဆပြီးတော့လမ်းဘေးမှာစုပ်ပစ်ခဲ့ဆော့ဂျီလိုချင်းတွေဟာကျွန်တော်တို့နေစဉ်ရက်ဆက်ရှိနေတယ်ပြီးတော့ဒီလိုအချင်းတွေမှာကျွန်တော်တို့သတင်းစင်မြင့်ဘော်ကိုမရောက်လာတဲ့သတင်းအကြောင်းတွေကိုကျွန်တော်ပြောနေခြင်းဖြစ်တယ်ကျွန်တော်ညီပါတယ်။ဒါကြောင့်လက်ရှိအချိန်မှာကျွန်တော်တို့ကြမ်းကြမ်းခံပြီးတော့
နောက်ဆုံးတော့တိုက်ပွဲမှာကျွန်တော်တို့ညီကိုတို့အတူတူရုံးကြပါကျွန်တော်တို့လက်ရှိကျွန်တော်တို့နိုင်ငံဟာဖက်စစ်ကျွန်စနစ်ကမလွတ်မြောက်သေးကျွန်တော်တို့ဘယ်နိုင်ငံကိုသွားသွားကျွန်တော်တို့လူလူသူလူလည်းနေရမှာမဟုတ်ဘူးလူလူသူလူလည်းဆက်ဆက်ခံရမှာမဟုတ်ဘူးဆိုတော့ကျွန်တော်ပြောတဲ့ဒီနေ့ရဲ့နောက်ဆုံးသောသတင်းရဲ့အရေးကြီးသော message ကိုကျွန်တော်ရဲ့မိဘပြည်သူတွေသဘောကျနှစ်သက်မယ်လို့ညွှန်းလင်းပါတယ်ဗျာနောက်လာတဲ့ video တွေကိုကျွန်တော်ဒီထက်ပိုကောင်းအောင်စူးစမ်းပေးနေပါတယ်ဗျာနည်းနည်းပေးစစ်ပေးကပေးနဲ့မအေးဘေးပါကြောက်ရွံ့နေတဲ့ကျွန်တော်ရဲ့မိဘပြည်သူရဲဟော်ရဲဘတိုးကြီးစီတိုင်းဘေးကင်းလုံခြုံပါစေကြောင်းလေးလေးနက်နက်ဆုတောင်းခြင်းနဲ့ကျွန်တော်ရေပေါ်ရှမ်းလေးပါခင်ဗျ